အေးချမ်းဖို့ရာအတွက်သို့မဟုတ်လွမြောက်ဖို့ရာအတွက်စောင့်စည်းမှုဆိုတာလိုအပ်တယ်သုတ္တဝါနာတံဝရီပညာဆိုပြီးတော့ပရိသမ္ပိဒါမဉာဏ်ပညာတွေနဲ့ပတ်သက်ပြီးသုတ္တမယဉာဏ်တွေမှာဖွင့်ထားတာရှိတယ်တရားနာပြီးလို့ရှိရင်စောင့်စည်းတဲ့နေရာ၌ဖြစ်သောပညာပါတိမောကောတတိစေဝဉာဏံခန္တီတထေဝါစာဆိုပြီးတော့ဖွင့်ထားတာရှိတယ်ပါတိမောကသီလတတိတရားပြီးတော့ဉာဏ်တရားတိခံခြင်းခန္တီဝိရိယံပင်စမေတ္တမဝိရိယသည်ငါးခုမြောက်တရားအဲ့ဒါတွေဟာစောင့်စည်းမှုတရားတွေပဲဘယ်လိုစောင့်စည်းတာလဲဆိုတော့ဣမိနာပါတိမောက္ခတံဝရေနဥပေတောဟောတိသမှုပေတောဥပါကတောသမှုပါကတောဥပါပန္နောတံပန္နောတမနာကတောဆိုတဲ့နေရာမှာပါတိမောက္ခတံဝရသီလနဲ့ပြည့်စုံပြီးတော့နေတယ်လို့ဆိုတဲ့ပါဠိတော်မှာပါတိမောက္ခတံဝရပါတိမောက္ခဖြင့်ဆောင်စည်းတာကျင့်သင်တော်သိက္ခာပုံများဖြင့်ဆောင်စည်းပြီးတော့နေတာအဲ့ဒီမှာလဲတံဝရတစ်ခုရှိတယ်နောသကုဏရူပံဒိတဝါနာနိမိတကာဟိဟောတိနာနုပြဇနကာဟိမျက်စိနဲ့အစင်းနဲ့တွေ့တဲ့အချိန်မှာလက်ခြေတန်တန်ပြုံးရဟန်ဆိုပြီးတော့အဲ့ဒီလိုနမိတ်တွေလည်းမယူဘူးယောက်ျားမိန်းမနမိတ်မယူဘူးလက်ခြေတန်တန်ပြုံးရဟန်ဆိုတဲ့အမှုရာတွေကိုလည်းမယူဘဲနဲ့သကုဏတွေကိုစောင့်စည်းပြီးတော့နေတယ်ဆိုတဲ့နေရာမှာမျက်စိနဲ့အစင်းနဲ့ဆုံတဲ့အချိန်မှာအကုသိုလ်တွေမဖြစ်အောင်ဆောင်တယ်ရခတိသကုံတရိယံသကုံတရိယေတံဝရံအာပိစတိလို့ဒီလိုဖွင့်တဲ့ပါဠိတွေမှာဆိုရင်တတိတံဝရလို့ခေါ်တယ်ပါတိမောက္ခကိုကျင့်တဲ့သီလတွေကိုစောင့်ထိန်ပြီးတော့နေတာကြတော့ဒါပါတိမောက္ခတံဝရစောင့်စည်းခြင်းတစ်မျိုး Now မျက်စိနာနှာခေါင်ရှာကိုစိတ်တို့မှာအကုသိုလ်မဖြစ်အောင်တတိနဲ့စောင့်ထိန်နေလို့ရှိရင်တတိတံဝရလို့ခေါ်တယ်နောက်တကလောကမှာဝိဇာတောတာတဏတောတာဆိုလေတောတာရေအရင်တွေရှိကြတယ်အဲ့ဒီတောတာရေအရင်တွေဆိုတဲ့နေရာမှာသူကတာမန်ရေကိုလည်းပဲတောတာလို့ပြောတယ်လို့ပဲကိုတန်တမဖြစ်လာတဲ့တဏတောတာဒိဋ္ဌိတောတာကိလေသာတောတာဒုစရိတာတောတာအဝိဇာတောတာဆိုတဲ့၅ပါးသောတောတာတရားတွေရှိကြတယ်အကုသိုလ်တွေတဏ္ဍာကလည်းပဲဒီဘဝမှာရှိတဲ့တဏ္ဍာနောက်ဘဝထိရောက်အစမပြတ်ဖြစ်တဲ့အတွက်ကြောင့်တဏ္ဍာသောတာဒိဋ္ဌိကလည်းဒီဘဝမှာမပြတ်နောက်ဘဝတွေဒီပါဘဝဆင်းဆက်ဒိဋ္ဌိတွေဆက်ဖြစ်နေတော့ဒိဋ္ဌိသောတာကိလေသာကလည်းမပယ်နိုင်တော့ယင်ဘဝကလည်းကိလေသာအခုလည်းကိလေသာနောက်ဘဝလည်းကိလေသာကိလေသာတွေဆင်းဆက်မပြတ်ဖြစ်နေတော့ကိလေသာသောတာမကောင်းမှုဒုစရိုက်တရားတွေကလည်းယင်ကလည်းလှုပ်ခဲတယ်အခုလည်းလှုပ်ဆဲနောက်လည်းလှုပ်အောင်ပါဆိုတော့ဒုစရိတာသောတာသစ္စာလေးပါးမသိတဲ့အဝိဇ္ဇာကလည်းအရင်ကလည်းမသိခဲ့ဘူးအခုလည်းမသိဘူးနောင်လည်းသိအောင်မမဟုတ်ဘူးဆိုတော့အစဉ်အဆက်မပြတ်ဖြစ်နေသောအဝိဇ္ဇာအဲ့ဒါတွေကိုသောတာလို့ခေါ်တယ်အဲ့ဒီအာဟုတုသောတာအာဟုတုအရင်တွေကိုဒါတွေကိုပြတ်အောင်လုပ်တာအဲ့ဒါတွေကိုစောင့်ထိမ့်မယ်သောတာနံတံဝရံပြုမိပညာရေတေပိတိရေအဲ့ဒီတဏှာတို့အဝိဇ္ဇာတို့ဆိုတဲ့ဒီသောတာရေအရင်တွေကိုပိတ်ပြင်မှာပညာနဲ့ပိတ်ပြင်မှာအဲ့လိုပိတ်တဲ့အခါမှာပညာဖြင့်တားမြစ်တဲ့အတွက်ကြောင့်တဏှာရေအရင်အဲ့လိုမတိချင်းအဝိဇ္ဇာရေအရင်ဒီလိုအရင်တွေဒုစရိတမကောင်းသောအကျင့်တရားတွေဖြစ်တဲ့ဒုစရိုက်အရင်ဒိဋ္ဌိရေအရင်အဝိဇ္ဇာရေအရင်ကိလေသာရေအရင်ဒီအရာတွေကိုပညာနဲ့ပိတ်ပြင်မှာဝိပဿနာရှုပြီးတော့ပညာနဲ့ပိတ်ပြတဲ့အခါမှာဒီနေရာမှာညာနာတံဝရလို့ခေါ်တယ်ဉာဏ်ဖြင့်စောင့်ထိန်းတာအဲဒီလိုတဏှာဒိဋ္ဌိအစရှိတဲ့တရားတွေကိုမဖြစ်တော့အောင်ဉာဏ်ဖြင့်ပိတ်ပြတာနောက်တစ်ခါပစ္စည်းလေးပါးကိုမိဝဲတဲ့အခါမှာပဋိသင်္ခါယောနိတောစီဝရံပဋိသေးဝါမိစသည်ဖြင့်ပညာဖြင့်ဆင်ခြင်ပြီးတော့သင်္ကန်းကိုမိဝဲပါတယ်စသည်ဖြင့်အကုသိုလ်တွေမဖြစ်အောင်ကိလေသာတွေမဖြစ်အောင်ပစ္စုကနာဆင်ခြင်ပြီးတော့သုံးဆောင်တဲ့နေရာမှာပစ္စယပရိသေဝနာတံဝရလို့ခေါ်တယ်ဒါလည်းဆောင်စည်းခြင်းအဲ့တော့ဒီနေရာမှာဒီပစ္စယပရိသေဝနာတံဝရကိုသောပိညာနာတံဝရိနေဝသင်္ခဟိတော
ဒီပစ္စည်းလေးပါဆင်ကျင်ပြီးတော့ဆောင်စိန်တဲ့တံဝရတည်လဲညာနာတံဝရတဲမှာပဲရေတွက်အပ်ပါတယ်အဲ့လိုညာနာတံဝရရှိသလိုတီးခံပြီးတော့လှုပ်တဲ့ခန္တီတံဝရလည်းရှိတယ်အကုသို့မဖြစ်အောင်ဆောင်စိန်တာဆောင်စည်းတာပေါ့ခမောဟောတိတီးခံတဲ့ဆိုတဲ့နေရာမှာတီတတ်တာအုံနတ်တာအချမ်းအပူကိုလည်းတီးခံတယ်ဈေးကစားရစားလောင်ခြင်းကိုလည်းတီးခံနိုင်တယ်ပိပါဒယရေငတ်ခြင်းမတိတ်ခြင်းကိုလည်းတီးခံနိုင်တယ်တန်တမကတဝါတာတပတရိတပတံဖတ်တာနံမှတ်ခြင်းလေနေပူမွေကင်းတန်းတို့ရဲ့အတွေ့အထိတွေကိုလည်းပဲတီးခံနိုင်တယ်ဒုလုဒါနံကြမ်းကြမ်းတန်းတန်းဖြင့်ပြောဆိုတဲ့စကားတွေဒုရာကဒါနံကိုယ်စီကိုမကြောင်းဝင်မနာတာရောက်လာသောစကားတွေဝဆနာပဌာနံအဲ့ဒီလိုစကားတွေဖြစ်လာပြီးဆိုလို့ရှိရင်လည်းပဲဒါတွေကိုလည်းတီးခံနိုင်တယ်နောက်ခန္ဓာကိုယ်မှာတာရီရိကာဏခန္ဓာကိုယ်အပိုင်းခြားရှိတဲ့ဝေဒနာနံဒုက္ခနံဆင်းရဲဝေဒနာတွေကိုလည်းသိခံနိုင်တယ်ထက်သောအနာယောဂါများကြမ်းသောအနာယောဂါများမတရားအပ်သောအနာယောဂါများအဲ့ဒီအနာယောဂါတွေအလုံးပါဏဟာရနံအတ္တကိုယ်တောင်ဆောင်တက်တဲ့အနာယောဂါတွေကိုအဓိဝါဒကစာတွေကိုသိခံတတ်သောသူဤအဖြစ်အဲ့ဒီလိုမျိုးဟောထားတဲ့နေရာမှာဒါကိုခန္တီတံဝရလို့ခေါ်တယ်သီးခံပြီးတော့စောင့်ထိန်တာကျုံရတဲ့ဒီလောကရန်တွေအကုန်လုံးကိုမတုံမလုံရင်ဆိုင်နိုင်အောင်သီးခံမှုနဲ့ပြည့်စုံပြီးတော့နေတာခန္တီတံဝရလို့ခေါ်တယ်နောက်တကကုတ္တန္တမဖြစ်လာတဲ့ဥပ္ပန္နံကာမဝိတကံကာမဝိတဖြစ်လာပြီးအာကုသို့အတွေးဖြစ်လာပြီးဆိုနာတိဝါသေးတိလက်မခံဘူးပဇဟတိပယ်ပလိုက်တယ်ဝိနောဒေတိဖြောက်ပလိုက်တယ်ယန္တိကရောတိကင်းအောင်လှုပ်ပလိုက်တယ်အနဘဝံကမေတိနောင်မဖြစ်စေဘူးစသည်ဖြင့်ဒီလိုဟောထားတဲ့နေရာမျိုးမှာဒါကိုဝိရိယတံဝရလို့ခေါ်တယ်ဝိရိယအားစိုက်ပြီးတော့သူကစောင့်ထိန်ပလိုက်တာကာမဝိတက်ဖြစ်လာရင်ပယ်နိုင်အောင်ကြိုးစားပလိုက်တာကာမဝိတက်ကိုလက်ခံမထားဘူးနောက်ပြာပါဒဝိတက်အာကုသဝိတက်ဖြစ်တဲ့အတွက်ကြောင့်ဖြစ်လာရင်လက်ခံမထားဘူးပယ်ပလိုက်တယ်နောင်မဖြစ်အောင်ကြိုးစားတယ်ဝိညာဉ်သာဝိတက်ဝင်လာတယ်အကုသို့ဝိတက်မှန်တည်တဲ့အတွက်ကြောင့်လက်ခံမထားဘူးပယ်ပလိုက်တယ်အဲ့ဒါဝိရိယတံဝရပဲနောက်သူတော်ကောင်းပုဂ္ဂိုလ်တွေကမိစ္ဆာအာစီဝကိုပယ်ပြီးတော့တမ္မာအာစီဝနဲ့အတ္တမဝင်ကြောင်းပြုတဲ့အခါမှာအာစီဝပါရိသုတ်တိတံဝရလို့ခေါ်သေးတယ်အတ္တမဝင်ကြောင်းမှုဆင်ခြင်အောင်စူးစမ်းပြီးနေတာသောပိဝိရိယတံဝရနေဝသင်္ကေတောဒီအာစီဝပါရိသုတ်တိသီလကလည်းဝိရိယတံဝရထဲမှာပဲပါတယ်ဝိရိယစိုက်ပြီးတော့စောင့်ထိန်တာပဲတဲ့အဲ့ဒီလိုမျိုးစောင့်ထိန်မှုတွေနဲ့ပြည့်စုံပြီးတော့ဒီနေရာမှာစောင့်ထိန်မှု9ခုဖြစ်သွားတဲ့နေရာမှာပါတိမောက္ခတံဝရဣန္ဒြိယတံဝရအာဇီဝပါရိသုတ်တိပစ္ဆယပရိသေဝနသင်္ခါတာသတ္တာတော်တံဝရဣဓာဒိဗေတာဒီနေရာမှာလိုအပ်တဲ့စောင့်စည်းမှုတွေကတော့ပါတိမောက္ခတံဝရသီလဆိုတဲ့သီလဆောင်ထင်းခြင်းတံဝရကိုလိုအပ်တယ်မျက်စိနားနှာခေါင်းရှာကိုစိတ်ဆိုတဲ့အိန္ဒြေတွေမှာတတိထားပြီးဆောင်ထင်းတဲ့အိန္ဒြိယတံဝရသီလကိုအလိုရှိတယ်အာဇီဝပါရိသုတ်တိသီလဆိုတဲ့အတ္တမဝံကြောင့်မှုစင်ကြယ်အောင်ကြိုးစားတဲ့တံဝရကိုအလိုရှိတယ်ပစ္စယပရိသေဝနဆိုခေါ်သောပစ္စည်းလေးပါစင်ကြယ်တဲ့နေရာမှာဝိရိယစိုက်ပြီးတော့အကုသို့မဖြစ်အောင်ဆောင်ထင်းတဲ့တံဝရကိုအလိုရှိပါတယ်အဲ့တော့တရားတွေကိုစောင့်ထိန်လိုက်လို့ရှိရင်ကာယဒုစရိုက်အစရှိသောတရားတွေကနေပြီးတော့စောင့်ထိန်တာပဲဖြစ်သွားတယ်။ကိုယ်ပိုင်ဥစ္စာကိုမပြောင်းမစည်းရအောင်မပြောင်းမရှမပြတ်မစည်းရအောင်စောင့်ရှောက်ရတယ်လို့ပဲကိုယ်တန်တာမှာပျက်စီးမှုတွေဖြစ်စေမဲ့ကာယဒုစရိုက်အစရှိသောတရားတို့ကိုအခုလိုတတိတရားတွေဉာဏ်တရားတွေနဲ့စောင့်ထိန်လိုက်တာမျိုးကိုစောင့်ထိန်တယ်လို့ခေါ်တယ်။အဲ့ဒီလိုတရားနာပြီးတဲ့အခါကိုနာထားတဲ့တရားအတိုင်းလိုက်လံပြီးတော့ကျင့်တာအဲ့တော့ဒီလိုစောင့်ထင်းရတယ်ဆိုတော့စောင့်ထင်းရတဲ့အတိုင်းလိုက်ပြီးတော့ကျင့်လို့ရှိရင်အဲ့ဒါဒီလိုကျင့်တဲ့အတွက်တတ္တမိတံဝရေပဝတ္တာတန်တံပယုတ်တာပညာစောင့်ထင်းမှုဖြစ်နေတဲ့အချိန်မှာသူနဲ့ရှင်ပြီးတော့ဖြစ်တဲ့ပညာရှိတယ်သုတ္တဝါနာတံဝရေပညာလို့ခေါ်တယ်တရားနာပြီးတော့စောင့်ထင်းမှုလုပ်ပြီးအဲ့ဒီစောင့်ထင်းနေတဲ့အချိန်မှာဖြစ်တဲ့ပညာအဲ့တော့ဒီပညာမျိုးဟာသုတ္တမယဉာဏ်လို့ခေါ်တယ်တရားနာပြီးတော့မှ
nare adain jen biro, pshet la to, shen to, pinya daya, tuta maya nyan, dajang daya na tu bang duro gong lo di. Yari na ja ja bire a kama, dare go pian sen jen yare, na bire adain, lai biro, jen ji yare, jen de a chema, pshet to, pipo la de pinya daya, ara nyan daya ribe. พระธรรมนามาติญญาณเตยฤาကိုရရှိအောင်調査ပြီးတော့ကိုကိုကိုမင်းညတ်တော့အဖို့ကနေဖြူစင်တော့အဖို့ကိုရောက်အောင်調査ကြရတယ်ပူလောင်တဲ့အနေထားကနေအေးချမ်းတဲ့အနေထားရောက်အောင်ကိုယ်တိုင်調査ကြရမိမိဒီသာမိမိရဲ့အာကိုရာတရားဒီသာကိုယ်အတွက်အာကိုရာဒါကြောင့်အာကိုရာအမှန်တွေရကြရွေးအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်အားလုံးနိဗ္ဗာန်မျက်မှောက်ပြုနိုင်ကြပါစေ